စားတောက်ဆိုင်ငယ်လေးတွေကိုပံ့ပိုးကူညီဖို့စိုင်းပိုင်ရှင်တွေနဲ့မြန်မာနိုင်ငံစားတောက်ဆိုင်လုပ်ငန်းရှင်များတင်လို့ဩဂတ်19ရက်နေ့ကတွေ့ဆုံခဲ့ကတန်ရှင်းလက်စက်တဲ့စားစာတွေဖြစ်လာပြီးကျမ်းမာရေးနဲ့ခီးတွားလုပ်ငန်းတိုးတက်ဖို့ဆွေးနွေးခဲ့ကြပါတယ်။လမ်းဘေးဆိုင်တွေတန့်ရှင်းအောင်ဘယ်လိုလုပ်မှာလဲ။အများပြည်သူတွေစားတောက်နေတယ်။လမ်းဘေးကစားတောက်ဆိုင်ငယ်လေးတွေတန့်
ကျွန်တော်တို့ကတော့ဖြစ်ရှိတယ်။ဒါတွေကိုဖြစ်ပြနေတဲ့ဓာတ်ရုပ်တွေတဲ့။နည်းနည်းလေးဖြည့်ရှင်းပြီးတော့တက်လာတယ်။ဒီကိစ္စမှာလည်းဓာတ်ရဲ့သာသနာရှင်တွေနဲ့ကျွန်တော်တို့လုပ်သွားမယ်၊ဆွေးနေလုပ်မယ်ဆိုရင်ကြမ်းပါ။ယူနေခုနှစ်ခုက အဲ့ဒီကရမှာစားသုံးသူပဲကပြရပါတယ်စားသုံးသူပဲကဗားရရမယ်တန်ရှင်းတဲ့စားသုံးသူကိုရမယ်ဒီတော့ဒီလိုအစ်မြင့်တဲ့ဝေကောင်မှုတွေဖြစ်တဲ့ဆိတ်ချမ်းသာဖြစ်ရတယ်ဒီစားသုံးဆိုင်တဲ့ဆိုင်တော်ကစီကန်းရှိတဲ့ခါကျတော့လမ်းဘေးတွေမှာမညစ်ပတ်တော့ဘူးဖိုက်တွေတိတ်စားပြစ်မယ်အဲ့ဒါကိုရဆိုင်ငယ်လေးတွေဟာစနစ်တကျလက်အိတ်ဆိုးခေါင်းကိုတက်တက်ရရထုတ်ပိုးပြီးတန်တန်ရှင်း
လက်လုံးဝတ်ကိုဘယ်လိုထားမလဲဒါတွေကတော့သူတို့ဘူညီတန်ဖိုးနိုင်ဒါပေမဲ့လည်းတကယ်တမ်းစီပင်းနဲ့ပတ်သက်တဲ့ကိစ္စတွေအဲတော့ရေရရှိတဲ့ကိစ္စတွေဖိုက်ဆွန်တဲ့ကိစ္စတွေကြတော့ဒီနိုင်ငံတော်ရဲ့စီပင်းတွေကနေပြည်သူဒီဖို့ပြန်ပြီးတော့ပြည်မှာရ